August last year, Yan Yan is such a need to improve our game. Who gave Pisinigo, you said, didn't say the map. Mangli Bumaro, Kalingarigo, Nakwegani, Dong Yan Kainetu, Shiugo, Town and Taulazi, Chamalai Pare. August last year, Yan Yaniga Satami, Mangli Mu, Diga Lamazi, Ripchete, Nasatau Pilan, Jong Tongba, Kunasa Shilan, Landong Zeburaji, Nidwai, Shisan Nalan, Piaji, Shibamo, Ni, Sare, Lansong Langwamia, Luzi Gaya Niarima, Kalitangarigo, Dong Yan Sikainet, Luzinia. Gurain Taoyan to Susubong, Maza Kunau Panziga, Shiugo, the Asuso Gera Pipare. Akulo Sekan Turego, Munet, the Ayo Didima, Galetane, Boma, Chausa Chau Gangene, the Asuso Gaya, Alone Tauna, Chaulazi, Chamakera Pipare. Galina Sanga Gura, Mibalago Piane, Anabiro, Lama Kore, Galisanga Ugoro, Lumuene, Uzi Tanama, South Shout Pitara Pipare. Salabiro, Lame Boma Ne in Pesham, Mabir at the Minne Migo, Tapia Kere, Pangin at Midazu in Surrey Pissingo, Tinsep Pijamare. Pissima, Bigger Sorina, Sashi Yaniga, Molamia Mute, Jetango, Jaguane, Dozo Mila Sodu, Mutmiha, Lagawe, Ne in Aya Pima, Ugao, Josa Numa, Piasha Tanya Kuja, Weber Natin, Two Twin Tanya, Najan at Tisoniago to Yavare, Dabian, the Mi Pitu, Mazema Suko, Sahatamale, Aya Boma, Levin Pelia, Yavan Natima, ထိုးသွင်းတန်ရာတစ်ချက်နဲ့တေဆုံးနေတာကိုတွေ့ရှိခဲ့ပါတယ်။ဒါပြင်တေဆုံးသူတွေရဲ့ရွှေတဲ့ပစ္စည်းစုစုပေါင်းတစ်ချက်သုံးမူတာခန့်ပျောက်ဆုံးနေတာကိုလည်းတွေ့ရပါတယ်။အခုလိုနှလုံးပြိုင်အသက်ခံရမှုနဲ့ပတ်သက်ပြီးရဲတပ်ဖွဲ့ကလိုင်းလံစုံစမ်းရမှာတိမှုကျူးလွန်သူတွေဟာတေဆုံးသူဒေါ်စောမီလာနဲ့ဖခင်အရင်ဖြစ်သူကောဘာမောင်ရင်ဖြစ်သူနူရာမူတင်သူအရင်ဖြစ်သူလွမ်မှုအောင်
ပြည်သူ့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 
고바가 패샤 비부 벼수게야 라켄짐 시라자 고바가 미다수 회면에 따미미 답착해짐 시장 띄야와래 줄론두리고 우브리야 셀렛 사연이야외 피바래 စစ်ကြောစီပြလေတင်းကျော်ကိုရခိုင်ပြည်နယ်ဘူဒီတောင်မောင်တော်တွာကာလန်ပြည်မှာဩဂတ်စ်လ19ရက်နေ့ကပိုင်ရှင်မဲ့တင်းစေရမိခဲ့ပါတယ်။လုံကျော်ရေးတပ်ဖွဲ့ဝင်တွေဟာဩဂတ်စ်လ14ရက်ညပိုင်းကဘူဒီတောင်မောင်တော်တွာကာလန်ဟောင်းပြည်လိုင်ကူငယ်အတွင်းဂျင်းမြောင်းနယ်မှာပိုင်ရှင်မဲ့စစ်ကြောစီပြတွေကိုတင်းစေရမိခဲ့တာဖြစ်ပါတယ်။မောင်တော်6မိုင်စစ်စီရေးကိမ်းမှာတာဝန်ကျလုံကျော်ရေးတပ
ကျောင်းရှိတဲ့ဒေါက်တာဆိုင်ရာဖြစ်ပါတယ်အစိုးရဆာလာအိတ်သုံးအိတ်ကိုဖွင့်ပေါက်စစ်ဆေးရာWSRမ်ပါပန်းရောင်စိတ်ကြောင်စီပြောင်းကိုရောင်းကိုရာပြားစီပါအထုပ်48ထုပ်အတွင်မှာဝေကျက်ကိုရောင်း920တန်မိုးရှိစိတ်ကြောင်စီပြောင်း၄သိန်းခွနတောင်း9000နေရာပြားကိုပန်းရှင်မဲ့တင်ဆက်ရမည်ကြေတာဖြစ်ပါတယ် ဒီကံရီကုံစုံစမ်းပေါ်ထုတ်ဖန်စီရမည်အတွက်တောင်းစားနေမည်စခန်းမှာစုံစမ်းမှုဖွင့်အရေးယူနေရပဲဖြစ်ပါတယ်။စာချုပ်မြို့နယ်အတွင်းမှာရှိတဲ့GNG ကျူးလွန်သူတွေဟာမယန်းကုန်းမြို့နယ်နေသူတွေဖြစ်ကြတဲ့စီတူလွင်အာယူကျော်ဖိုးလာပြေခေါ်အောင်ပြေမြတ်ကျော်ထူးခေါ်လှမျိုးနိုင်တို့ဖြစ်ကြပါတယ်။ဖန်စီရမိသူတွေစီကနေအမှုမှာပါဝင်တဲ့ပစ္စည်းတွေဖြစ်တဲ့လက်ကင်ဖုံးတလုံးကျွေလက်စွပ်မောင်းခွင်းတကွင်းဖုံးငွေဖြစ်ကတ်မျိုးစုံငွေကျပ်သသိန်း600လေးရာနဲ့ပြည်မှုကျူးလွန်ရမှာအသုံးပြုတဲ့မော်တော်ယာဉ်တွေနဲ့အတူဖမ်းမိခဲ့တာပါ။
ဥယျာဉ်ကလမ်းတောင်ရှိဂျန်ဂျီစတိုးဆိုင်တို့ဝင်ရောက်ပြီးငွေကျပ်9000လက်ကင်ဖုန်းနှလုံးနဲ့ရွှေလက်စွပ်တစ်ခွင်းတို့လူယူခဲ့ကြောင်းပေါ်ပေါက်ခဲ့ပါတယ်။ဒါပြင်ဖန်စီရမိသူတွေကစီတူလွင်နဲ့လာမျိုးနိုင်တို့ကိုစစ်ဆေးရမှာ၎င်းတို့ဟာကြော်မျိုးဝေပြည်ဖြူအောင်ရဲတန့်ဆွေတို့နဲ့အတူမလာဆက်ရှိရနေ့နန်းနဲ့၄နာရီခွဲအချိန်ခန့်ကလည်းအလုံးမျိုးနဲ့ဌာနရက်ကွက် ဂူဝါလန်ထိပ်မှာမော်တော်ယာဉ်အားရက်ခအနည်းရှိဂျန်ဂျီစတိုးဆိုင်မှာငွေကျပ် 25,400
phone ngay phía kèm nhu sâu, nạc anh phone nô á, lưu yết yu sang á, thuật bí kê chóng bò bò kê bà rê. Âm hú phía phán xì thá tù làm nhu này nè, á yu chô lù nạ u gô xì xì á, lạc gó nô hà, chô mưu huế, áng phiêu chô, xin cô thư rô nẹ tù, August la tìa nè, nè nà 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 y chênh kháng á lê, mì hăng gô nhu nè âm mát tì yà quà, chân xì tà lan xì gian dì stú xài mò, nguyê chất tông tình quê, phone nà lô, xuê lát sút tà quê nô á, lưu yết yu sang kê chóng bò bò kê bà rê. ສະຫຼວນລະຕວງກະແລນັ້ນນະນາຍຄັນອ່ໄຊມາມຽງງູມຍຸນແນກະບາຍພະຍາລັນຊິຈຽນຈີສະໂຕໄຊມາງວີຈັດລີເດຟົງງວີພິເກັບຍູຊົງນູອໍລູຍະຢູ່ສອງແກຈອງປໍປໍເຂບາເດປິມຸມຍາຈູລຸນຍາມາປາວິນແນຊິງໂກທູຍແຕນສຸຍຈໍມິວຫວີໂຕໂກປິມຸຈູລຸນຍາມາອະຕົງຢູ່ແດມໍຕໍຍແນແດຕູທັມມະພັນຊີຍາມີເກບາເດລືມຍ່ອງເນດູພິເດປິພິອອງແນອອງພິໂຈລຸນູໂກໄລລັນສົງຊັນພັນຊີເນຍາພິເບາເດ လည်းရုပ်တဲ့ခရန်ဘုတ်အစီအစဉ်ကိုဒီမှာပဲခေတ္တရှင်းနားလိုက်ပါရစေ။နောက်လာမယ့်ဗက်တွင်မှာလည်းပရိသတ်စိတ်ဝင်စားမှုမြင့်တက်နေတဲ့မှုကြီးဖြစ်စဉ်တွေကိုရွေးချယ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။